အားလုံးပဲမင်္ဂလာပါခင်ဗျာမြန်မာတီဗီယူတျူဘ်ချန်နယ်လေးကနေပြန်လည်ကြိုဆိုလိုက်ပါတယ်ခင်ဗျာချစ်ပရိသတ်ကြီးများအတွက်ကျွန်တော်အခုဆက်လက်တင်ဆက်ပေးသွားမယ့်အမှုပညာရှင်သတင်းလေးကတော့ချစ်ပရိသတ်ကြီးများအတွက်တင်းကားတဲ့အိုင်ဖုန်းအသစ်ကြီးချစ်သူလေးစီကလက်ဆောင်ရရှိခဲ့တဲ့လမယ်တင်းတင်းရဲ့အကြောင်းလေးပဲဖြစ်ပါတယ်လမယ်တင်းတင်းကတော့အမိုက်စာခန္ဓာကိုယ်နဲ့အတူရှောက်လန်းနေ
ကိုယ်ခံမှာဆိုရင်အလမဲ့တင်းတင်းကတင်းငါးတဲ့တဲ့အဟုတ်တကြီးချစ်တူလေးစီကလက်ဆောင်ရရှိခဲ့တဲ့အကြောင်းကိုအခုလိုပြောပြလာခဲ့တာပဲဖြစ်ပါတယ်အလမဲ့တင်းတင်းကအမှန်ဆိုတင်းငါးတဲ့တော့တမူကြီးတာကိုတင်းမကန်ရပါဘူးတင်းမာတကယ်လိုအပ်တဲ့ဘွားရဲ့အခြားပိုင်းစားလေးတွေရှိပါသေးတယ်ဒါပေမဲ့ကိုင်းလေးကြီးလို့ဝယ်ပြီးတော့လဲတမူထားပြီးဖုန်လေးကိုတုံးပါမယ်စီပေါ်ရဲ့အများကြီး တို့တပါသေးချစ်သူလေးဆိုပြီးတော့ဒီမိုင်းလူမှုကွန်ရက်ဆမ်နာတမှာခြေသားဖော်ပြထားတာပဲဖြစ်ပါတယ်ခင်ဗျာ